သွေးလှူလို့ရှိရင်ဝလာမလားဘလို့လူမျိုးတွေကသွေးလှူလို့ရလဲပြီးတော့ဘလောက်တစ်ချိန်ရောလှူလို့ရလဲလှူချင်တယ်ဆိုလို့ရှိရင်ရောဘယ်လိုဆက်သွယ်ရမလဲဒီလိုမျိုးမေးခွန်းတွေအများကြီးကိုကျွန်မဒီဗီဒီယိုထဲမှာပြောပြပေးသွားပါမယ်ပြီးခဲ့တဲ့မျက်နှာမွေးနေ့မှာတော့ကျွန်မသွေးလှူတာနဲ့ပတ်သက်တဲ့ဗီဒီယိုတစ်ခုတင်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဗီဒီယိုအောက်မှာပြောထားတဲ့အကြောင်းအရာတွေမေးထားတဲ့မေးခွန်းတွေပေါ်မူတည်ပြီးတော့ကျွန်မဒီနေ့ဗီဒီယိုလေးကိုဖန်တီးဖြစ်တာပါဆိုတော့အရန်ကိုလေကျန်တဲ့ PT ဖြစ်ရတာကအဲ့ဗီဒီယိုအောက်မှာဆိုလို့ရှိရင်သွေးလှူထားကြတဲ့အချိန်ကြီးပေါ့နော်ချို့ရေဆိုအချိန်90အချိန်40အဲ့လိုမျိုးလှူဒန်းထားကြတာတွေ့ရတဲ့အတွက်လည်းအရန်ကို PT ဖြစ်တယ်အရန်လည်းအားကြရပါတယ်သွေးလှူဒန်းခြင်းကလေလူအသက်တွေကိုကယ်တင်နိုင်တဲ့မုံမြတ်တဲ့လုပ်ရတစ်ခုပါနာယူဝက်တနားရီလောက်အချိန်ပေးလိုက်ရုံနဲ့ကျမတို့လူအသက်တစ်ချောင်းကိုကယ်တင်နိုင်တယ်ဆိုတာအရန်မိုက်ပါတယ်သွေးလှူလို့ရှိရင်ဝလာမလားတော့မဝပါဘူးကျမတို့သွေးလှူဒန်းလို့ရှိရင်သွေးတွေက replenish ပြန်ဖြစ်ဖို့အတွက်တောင်မှပဲကျမတို့600 calorie နဲ့650 calorie ကြာလောင်ကျွမ်းတယ်ပေါ့နော်ဆိုတော့သွေးလှူလို့ရှိရင်ဝလာမယ့်အကြောင်းအရာတစ်ခုတည်းရှိတယ်ဘာလဲဆိုတော့လှူဒန်းပြီးသွားလို့ရှိရင်ကိုကအားပြတ်သွားပြီဆိုပြီးတော့မှအရန်နေအများကြီးစားလိုက်မှသာဝလာနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးတော့လေသွေးလှူဒန်းခြင်းတဲ့သူတွေအတွက်ကိုကျမကဘယ်လိုလူမျိုးတွေကလှူဒန်းလို့ရလဲဆိုတာကိုဖတ်ပြပေးမယ်ဆိုတော့အသက်18နှစ်ကနေပြီးတော့မှ60အတွင်းရှိတဲ့ကျန်းမာတဲ့သူတွေပြီးတော့ healthy weight ပေါ့နော်တနည်းအားဖြင့် normal BMI အတွင်းရှိတဲ့သူတွေကတင့်တော်တဲ့ကျန်းမာရေးစစ်ဆေးမှုတွေလုပ်ပြီးတော့မှလှူဒန်းလို့ရပါတယ်ဆိုတော့မလှူဒန်းတဲ့သူတွေကတော့ကိုယ်ဝင်ရှိနေတဲ့သူတွေပြီးတော့ယောဂကြီးကြီးမားမားရှိနေတဲ့သူတွေပေါ့နော် surgery လုပ်ပြီးထားတဲ့သူတွေဒီအဲ့လိုလူမျိုးတွေကတော့မလှူဒန်းသင့်ပါဘူးသွေးလှူတော့မယ်ဆိုရင်သွေးလှူကန်ဒီမှာအေးဝါးအိပ်ပါရေမြတော့ပါတန်တက်ကြွယ်ဝတဲ့အစားအစာတွေကိုစားပေးပါဥပမာအသားတို့ဟင်းနုနွယ်တို့ပဲမျိုးမျိုးတို့စသဖြင့်ပေါ့နော်ပြီးသွားရင်အရက်တောက်တာတွေဆက်လိပ်တောက်တာတွေကိုလည်းတေချာပေါက်ရှောင်ကျဉ်ပေးရပါမယ်ကျမတို့လှူဒန်းခဲ့တော့ကတော့ဒီမန္တလေးကလေးစေးရုံကသွေးလှူပန်းမှာလှူခဲ့တာပါလွယ်လွယ်လေးပါကိုယ့်ရဲ့နီးစပ်ရာစေးရုံကိုသွားပြီးတော့မှအသေးစိတ်စုံစမ်းပြီးတော့မှလှူလို့ရပါတယ်ကဲကျမတို့သွေးလှူဒန်းခြင်းကအရန်ကိုမုံမြတ်တဲ့အတူဖြစ်ပါတယ်ကျမတို့ရဲ့သွေးတစ်စက်နဲ့လူအသက်ပေါင်းများစွာကိုကယ်တင်လိုက်ကြရအောင်